တမျိုးတွေကဆင်းရဲတယ်ကြောင်းလည်းမတက်ရအောင်အလောက်ကတိတ်မရှိတော့လေအမေကအဲ့ဒါဒီဆိုင်ကိုပို့ထားတာဒီဆိုင်ကိုပို့ထားတော့မှကြီးတလောက်တထောင်ဝယ်ပေးတယ်လေတထောင်ဝယ်ပြီးတော့အမေကအဆင်ပြေရဲဆိုပြီးတော့အိမ်ကဘာမှလည်းလုပ်ရမှာမဟုတ်ပဲနဲ့လေအားနဲ့ဒီဆိုင်ကိုပို့ထားတယ်ဒီဆိုင်ကိုပို့ထားတော့အားနဲ့ဒီကအိမ်ကဒီကနေပြီးတော့တမျိုးထောက်ပံ့တာထုံးဆက်တက်တယ်ထုံးဆက်တက်တယ်ကိုင်းရရတက်တယ်ဟိုညာဘန်းဆိုလို့လည်းလေဈေးတွေပါပစ္စည်းလေတမိဘက်သွားယူပါတာ92လို့ဆင်လာမဆင်လာဆိုတာလည်းတမိဘက်သွားယူပါတာကာသမားတွေကအဲ့မင်းကလေးတွေရှိရစင်နော်လေချေချောလလလေးတွေရှိလို့စင်အဲ့လိုကြနှာဘူးထားပြောလေကုန်းတွေပါစားရတယ်အဲ့လိုကြမိုင်းတို့တွေကစကားပြောတာတွေကနည်းနည်းလေးရိုင်းအောင်လို့ပြောလိုက်တာအဲ့ဒါတကြရင်ကာသမားတွေကစိတ်ဝင်စားသွားပြီတမျိုးတွေကစိတ်ဝင်စားပြီးတော့တမျိုးစမှာစားကြတာနေရမိုင်းတမျိုးကဒီမှာရောင်းရတာတော့ပျော်တယ်ပျော်တော့လေဟိုမပြန်ရင်တော့အမေတို့ကပြန်ပြန်ခေါ်တယ်ဒါပေမဲ့အမေတို့ခေါ်လဲတိုင်းမပြန်ရင်တော့ဒီမှာပဲနေချင်ဒီမှာကားသမိုင်းနဲ့မာရီရဲ့ရီမုံမောကားသမိုင်းနဲ့ပျော်လဲပျော်တယ်သူတို့စလာနောက်လာပျော်တယ်တမညာဒီမှာကောင်းနေကောင်းစားနေရတယ်အိမ်မအဲ့တို့တမင်းတစ်ခါလေးတနေ့လေးနတ်မှန်လာနတ်မှန်လာတမီစင်းသွားပြီးတော့လေစိတ်ထဲမှာရမ်းငိုချင်တယ်အိမ်မတစ်ခါရရင်လေတမင်းကမနတ်မှန်ဘူးလေစားတဲ့ရဲ့မစားတဲ့ရဲ့ထမင်းတန်းညိုကြတော့လေဒီဟိုဗါလေတရက်မှလေထမင်းကိုတစ်ခါလေးစားရတယ်အဲ့ဒါကြောင့်မို့အိမ်ကိုကြောင်းလေရမ်းတိကျင်လေဒီမှာနေရတော့လေအိမ်ကြောင်းကိုမတိအောင်လေထမင်းညီမလေးထမင်းအမလေးကြာအဲ့လိုဒီမှာတမီးရဒီလိုကောင်းကောင်းနေကောင်းကောင်းစားနေဟိုမှာတမီးအမလေးတမီးအမေလေးကောင်းကောင်းနေကောင်းကောင်းစားလိုက်ထမင်းတစ်ခါလေးရန်တွွေ့တွေ့ပြီးငိုမိတယ်